侬看，业务员先对了，兄弟。没去业务家，大白讲了。怎么没他们的呀？累的哈的，累的哈的，我他妈在后座。啊，大哥，你刚才怎么他了？东升啊，闹钟，东升啊，闹钟啊，把别人先买的毛呀，别人先毛完了啊，东升啊，叫你的好，我什么听没注意，得要个拿表他。并老弟要挂手印，也要一单一百个，难得难要我的，啊，难得难要多多啊，啊，什么汤姆嘞，烤蛙嘞，烤大味道，稀蛋蛋头的，白蛋蛋拢打开，不过阿克里啊，烧蛙味的，并老弟要，老弟要挂，你讲到鱼啊的，像四点六台呀，四点六台啦，我四大家嘞，三家三嘞，三家三的四点六台，哎，那我嘛，都有没包路的。嘛，就是有破相太难无的啊！啊，路零年要生意啊，大家讲的啊，你讲你啥个啥讲的啊？第四步呢，屋里呢不得比较标准啦，哈咯。后来是施工时啊，大家问说也无符合喏。好，好。然后后来就那都第四步呢，屋里说啊，比如也生产那么八位呢，等阿他妈别拍咪个，就那都施工表开面屋里没有。好的。ကျွန်တော်တို့ရဲ့ပြည်သူတွေဒီတော့ကောက်ချစ်ရုံမာနေတဲ့စစ်တပ်ကိုဘယ်ပြည်သူကမှအလုံးမရှိလို့ဒီတော်လန်ကြီးဖြစ်ပေါ်လာတာပေါ့နော်အခုလက်ရှိတော်လန်ကြီးမှာလည်းတနိုင်ငံလုံးကတိုင်းရင်းသားတွေကလက်တွဲညီညီနဲ့တော်လန်နေကြတာဟုတ်တယ်တကယ်လက်တွေ့မြေပြင်မှာတိုက်ခိုက်နေတဲ့ဘူဟာမူးလိုလူမျိုးတွေတောင်မှထွက်ပြေးပြီးတော့ထွက်ပြေးရတယ်နောက်တစ်ခုကလက်နက်ချလမ်းပူထောင်တဲ့ဖြစ်စဉ်မျိုးတွေကိုကျွန်တော်တို့လူငယ်တွေအနေနဲ့တွေ့မြင်ရမယ်လို့ကျွန်တော်တို့ပြောလင်းနေပေါ့နော်အဓိကကျွန်တော်တို့လူငယ်တွေအနေနဲ့လိမ္မာပါနဲ့ဆောင်နဲ့ကျွန်တော်တို့ဒီတော်လိုင်းဘက်ကိုအများဆုံးပူပေါင်းဖို့လိုအပ်တယ်လို့ကျွန်တော်ပြောလင်းတယ်ဟုတ်ဆရာဟမ်ဆက်တယ်ဘယ်မှမတော်ကိုပြောကြားလို့ဘာမှဒီကောက်ကဘယ်သွားလို့မလဲမဟုတ်ဘူးဘာသာတော်ဝင်ပါလားဆောက်ပြောတဲ့အဲအကိုတို့ပြောတဲ့ကိုဖုန်းနဲ့ဆရာနဲ့ပြောတဲ့စစ်မှုထမ်းဥပဒေဆိုကျွန်တော်လည်းကြားတယ်တအုတ်ကြီးတို့အခုไล่ပြီးတော့ဗောနော်တက်ဆက်တင်နေအော်ခေါ်တယ်ဗောနော်ပြီးတော့ဆင့်ခေါ်တယ်ဗောနော်ဆင့်ခေါ်ပြီးတော့လာခဲ့ဗောမဲနိုင်တယ်ဗောမဲနိုင်တော့လဲတဲ့အုတ်ကြီးမျိုးတွေကမပေါက်ဘူးတဲ့ငါတို့မျိုးတွေပဲပေါက်တယ်တဲ့ဘာလဲဟိုအရှိတယ်ဖုံးကဖုံးကတော့ဗာဖြစ်တာဖုံးကတော့ကြတော့အုတ်ကြီးမျိုးတွေပဲပေါက်တယ်အဲ့ဒါကျွန်တော်တွေးမိရဗောနော်အဲ့ဒါလေးဟိုကျွန်တော်ကအမှန်တမ်းပြောရင်အာနာသိမ့်ပြီဆိုကြတယ်ကျွန်တော်တို့နိုင်ငံပြောလို့မြောက်ကိုရီးယားပုံစံဖြစ်သွားတာဗျာသိရမလားအဲ့ဒီချိန်ကလေးကကျွန်တော်တော်လိုင်းမှာတော်တော်လေးပေါ့နော်ပုံဩခဲလိုက်ရင်ဆိုတော့ကျွန်တော်တွေးမိရပါဘောနော်အခုဆိုရင်ဗျာဟောသူ့သားလေးပါသွားမှဆိုလို့30 30 30 50အဲ့လိုမျိုးပြီးနေရရှိရတချို့မတတ်နိုင်တဲ့လူတွေလည်းရှိရပါဘောကွယ်အဲ့လိုမျိုးမြင်တော့ဗျာတော်သူတို့ကတော်လိုင်းမှာစောစောစီးပုံဩလိုက်ခဲ့ရင်ပေါ့နော်အခုကကိုယ့်ကိုထိမှအာပုံမှန်တည်တဲ့ဥစ္စာလေးကျွန်တော်တွေးရပါဘောနော်အဲနောက်ပြီးတော့နောက်တစ်ခုကသူကလူငယ်ကြီးစိုးရင်လို့ပေါ့နော်စစ်တပ်ထဲရောက်သွားရင်ဘာသူတို့ပြောသူတို့ဖြစ်နေမလားဗောနော်တချို့လူငယ်လည်းအခုကျွန်တော်တို့ TikTok တို့လူမှုကွန်ရက်တွေမှာတွေ့ရဗျာစစ်တပ်ထဲဝင်သွားတဲ့အချိန်မှာကွယ်ဟိုကျွန်တော်တို့အခုတို့ကျွန်တော်တို့လုံအောင်လို့မဟုတ်ဘူးဗျာတကယ်လားအဲတော့ကကျွန်တော်တို့ဆိုရင်တော့ဟိုကရော့ပါလေးစူဆောင်းရေးတက်ရအောင်ဟိုမစင်မုံနေနဲ့အဲကရော့ပါလေးဟိုတေးဦးလို့အဲ့လိုမျိုးဟုတ်လားအဲ့လိုမျိုးထားခဲ့ရဗျာအခုဒီကောင်တွေတတရထားရသေးလားဆက်ဆာချင်းပါလေဝင်ချင်းပါဒါပေမဲ့သူတို့ရဲ့ညီကုံကတော့တိတဲ့တန်းမဆရာဟုတ်တယ်မလားဟိုသူတို့ရဲ့ညီကုံကတော့နောက်ဆုံးတော့ဒီလမ်းမဲ့သွားမှာအဲအကြောင်းမလို့မိဘတွေကအသေးတန်ကြီးဆွဲထုတ်နေတယ်အဲ့နဲ့ပတ်သက်ပြီးကျွန်တော်တခုဖတ်မိရပါတော့ဟိုစစ်အာဏာစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်တဲ့ရ40ပြည့်နေ့မှာအဲ့ဘူဂျုံကြီးခွန်မော်ပေါ့နော်ဘူဂျုံဒုတိယဘူဂျုံကြီးခွန်မော်သူပြောထားတာလေသူရေးထားတာလေပေါ့နော်အဲတွေ့မိရသဘောကျတယ်ပေါ့နော်လူငယ်တွေနဲ့ဆုံးဖြတ်ချက်အမြင်ရှာပါဆိုတာလေမှန်တယ်အဲ့အဲ့လေကိုကျွန်တော်တအားသဘောကျသေးလားတအားသဘောကျဆိုဘယ်လိုလဲဆိုတော့ကျွန်တော်ကိုရစ်ဖြစ်ရလေးရှိရအဲကျွန်တော်အဲ2021အာနာသိမ်းပြီးလေးလပိုင်းလာမှာကျွန်တော်ထွက်လာတာဟုတ်ထွက်မလာခင်မှာလေအရန်စဉ်းစားရတာတိလားမ
nga thwet twa yin thuru pyaw thulo myo ba na iya wori ya nga o mya lou ma la ba na thuru pyaw thulo myo a a alu myo ba mi ba ri ne le aset twa ma ya ti ya ma mi ba ri le shi ti ya alu myo twi mi ya na a phi yan phi wa lo thwa khai lai de thwa khai lai de a yi so mya cha long wa mhan ba ya ti la sia a khu chain ma chano ac ni ya chin ma chano u pyan cha ni ya ta ngin chin ni ba na a ta kaung wa a tyaok ba ba na di draw bo man myo khana ko ta chan ga ba ma lou ma ya do now diao lo bwe chin bi now sui yong dat ni kaung ni le shi ya 3 yao la now ma khan nai lo thwa pi de kaung ni yo ho kwa le pya ti ya ma la chano ru ye ho a ma na di tai mi ye na ga ga lu nge ri ba be da lu nge ri ye song pye chat ba be chano le lu nge ri be chano lo song pye chat mhan ga ye twa a ne song naw pya chano lo atat ma ti u now bi yo acc ni thai lo ya acc sa taw lo ya ho da ma la now so a ne song pi tu mit da le ya le pya ti ya ma la a lo myo song pye chat di ba na chano ko ri le ne shin pyo ကျွန်တော်တို့ကတော်တော်လေးစဉ်းစားရသေးတယ်ဗျာအခုဒီလက်ရှိပြည်တွင်းအလူတွေပဲအော်တို့အခုမှခံရတာလဲငါတို့ကတော်တော်ဆိုးရတယ်မှန်တယ်မှန်တယ်အဲ့လိုမျိုးပေါ့အာတော်တော်စဉ်းစားရတာတို့ရမလားထွက်ရင်ကောင်းမလားအာငါဆက်နေရင်ကောင်းမလားတော့နေဟိုထိုင်နေတာအကောင်းထားတော့မှတိရမလားဟုတ်ဘာဖြစ်မယ်ညာဖြစ်မယ်ဆိုတာလေးစဉ်းစားရတာပေါ့နော်အဲ့တော့ဟိုကျွန်တော်ကိုယ်ရင်းနဲ့စဉ်းစားမြင်ဟိုဘူဂျိုကြီးကောင်မပြောလို့ပေါ့နော်ဒုတိယဘူဂျိုကြီးကောင်မပြောလို့ဟိုလူငယ်ရင်းနေကတော့ချက်ချင်းစဉ်းစားဆုံးဖြတ်တင်တယ်ပေါ့နော်ဆုံးဖြတ်ချက်ကမှန်မှန်ကန်ချတဲ့နဲ့အခုဆိုရင်ကျွန်တော်တို့ကြားသလောက်ဆိုရင်စကားစတင်းကြက်နေရရှိရဲ့ဟုတ်တယ်အဲ့လိုတာသမီးတွေအဲ့လိုထွက်ပြေးသွားတာဘာညာဆိုမိဘကိုထောင်နှစ်နှစ်သုံးနှစ်ရှာမယ်ဆိုတော့လက်မှတ်ခံဝင်လက်မှတ်ပါထိုးခိုင်းတယ်အဲ့စဉ်းစားကြည့်လိုက်တော့ဟိုကျွန်တော်ဘာနဲ့ပြောဆိုဟိုဓမြလက်ထက်မဲ့နေရတဲ့မိသားစုကြီးကြတယ်ကျွန်တော်ဘဝတွေအတိအမှန်အဲ့လိုမျိုးဆိုတော့စဉ်းစားပေါ့နောက်ကျွန်တော်ဘာမှတော့အဲ့လိုမျိုးဟိုမှတ်ချက်တော့မပေးချင်ပါတော့ဟိုကျွန်တော်တို့ရဲ့အဲလက်ရှိစဉ်းစားဆုံးဖြတ်လိုက်တဲ့ဥစ္စာကျွန်တော်တို့ရဲ့အနာဂတ်ပဲပေါ့နော်ကျွန်တော်အဲ့ဒါမျိုးအဲ့ဒါလေးပေါ့ညီလေးပြောသွားလို့ပဲညီရမှန်တယ်ဟိုကိုတို့ရဲ့အနာဂတ်တယ်မဟုတ်ဘူးနောက်လာနောက်သားတွေရဲ့အနာဂတ်တွေပါလှပါလေဒီတပွဲအပြတ်ဖြိုးနိုင်အဲ့ဒါဆိုတော့ခုနကဆိုကွာမိဘကိုပါခေါ်ပြီးထောင်ချမယ်ဘာညာဆိုတာအင်မတန်ရုပ်မှလုံးဝကြီးွားပြီကွာဟိုဒီလိုလုပ်တဲ့ပုံစံမျိုးတွေကအနာရှင်လုံးဝပုံစံဆန်းနေအနာရှင်ကိုဖြစ်ကိုဖြစ်နေတာကွာဟုတ်ပြီးရင်ကတော့ဟိုဆရာကြီးပြောလို့လေယူရမှုစစ်နေမဟုတ်ဘူးရဟုတ်ပတ်ရှမ်းမြောက်ဘက်ကဆိုရင်ဟိုတက်မှမူလေမင်းမင်းထုံးလာအာသူပါသူပါသူပါသူဆိုရင်လက်နဲ့ချမို့ဖမ်းမိတာတော့မှငက်ပြပြီးတော့ဒီကောင်းလေးသူတို့ကိုယ်တိုင်ကိုယ်ကလေးကဟိုအုံနောက်ရှိရှိနဲ့စဉ်းစားသိမ့်ပြီဗျအုံနောက်ရှိနေလေဘာလို့စဉ်းစားသိမ့်ဒီအချိန်မှာတို့တို့ပါလို့ဘလို့ပဲဟာဘလို့မှမပြည့်စည်နိုင်ပါဘူးမပြည့်စည်နိုင်ပါဘူးဆိုတဲ့စကားမပြောနဲ့နောက်ဆုံးတီပေါ်မင်းနော်သူတတိယနိုင်ငံတော်တည်ထောင်ခဲ့တယ်မင်းတို့မင်းကစထောင်တယ်တီပေါ်မင်းလက်ထက်မှာပြည့်စည်သွားတယ်ဟုတ်ပြီနော်ပြီးတော့တိုင်းမြကြောင်260အကြာမှာ185မှာပြည့်စည်တာဟုတ်ပြည့်စည်ရော260လောက်အကြာမှာဟို BIA လို့ BDA လို့ဆိုပြီးစပြီးပေါ်လာတယ်အခုနောက်ထပ်290ကျော်အကြာမှာအဲ့ဘောနေ980လောက်80လောက်ရှိနေ60 80ကျော်အကြာမှာပေါ့80ဝင်းကျင်လောက်ပေါ့နော်80ဝင်းကျင်လောက်ပါဟိုဟာဖြစ်လာပေါ့ဒီပြီးသူရတယ်လိုလားတယ်ဖတ်တွဲအာမီဆိုတော့ဒီကောင်းတွေကကာမှာပဲအတင်းကြီးမှာပဲလုံးဝမပြတ်စနေဘူးမပြတ်စနေစီးနေလို့ဆိုအခုကြည်လေဖမ်းပြီးလိုက်တာမှာသူတို့ဟိုဖတ်ဟိုဟာလေစတန်ဒတ်အာမီဆိုရယ်အာမီကြီးကတတ်မှမူအစင်နေရောနော်အဲ့လိုမျိုးပေါ့ဗျာပြီးတော့ဒီကောင်လေးကဒီတိုင်းရိုးစစ်မှုထမ်းတာကိုရိုးတယ်မဟုတ်ဘူးဗျာရခိုင်မှာမနေ့ကဘိုးနေရဆိုဘူတီတောင်ပါဒီရိုးဝင်ကြတွေကဆန္ဒပြနေရခိုင်တက်တော့အေးဟိုအလိုမရှိအလိုမရှိနဲ့ဟောဒီလိုဆန္ဒပြနေတဲ့ဟာတွေကနောက်ွယ်ကလမ်းမကြီးကဘယ်သူလဲဆိုတာအထင်သားပေါ်နေပြီလေဘာလို့ဆိုရိုးဝင်ကြကိုစစ်တင်နှံပေးတဲ့ဗီဒီယိုဖိုင်လိုင်းပေါ်တက်လာတယ်လေအမှရခိုင်ကကာနေတယောက်နော်ဘိုးဘူးကြီးအပွင့်နဲ့တယောက်သူဘာလို့ညာလို့ဆိုတာလဲဆရာကြီးတို့ရောညီလေးတို့တွေ့နေရတယ်လေဟုတ်ဒီကောင်လေးကအမှန်တကယ်ကဆရာကြီးဟိုကျင့်ဝတ်60မှာလည်းပါလာ哦ဟိုအထက်အကြီးကဲများပေါ်ပြုကျင့်ရမည်ကျင့်ဝတ်10ပါ10ပါးထဲမှာဆိုအကြီးကဲများပေါ်တော်တိမှန်မှန်ဆိုတာတစ္ဆာပါဆိုအမှန်တကယ်ကမြင်မြင်ထွက်လာသိမ့်ပြီဗျအထက်ကကြံနေတဲ့ကောင်လေးပဲလေဒီအာနာရှင်တဆိုးရှိမဲ့အလုပ်တွေကိုလည်းမလုပ်တင်တော့ဘူးဗျမဟုတ်ဘူးကအဲတခုရှိရဘလို့လဲဆိုတော့အခုဆိုတော့ပြောတယ်ဒီရိုဟင်ဂျာတို့ဘာလို့ဆိုတာသူကကန့်နေမဲ့နေရတယ်ကျွန်တော်သိတာပါနော်
ตัวอิงเจ็บปงเนี่ยมีตัวใช้เช็ดอะไรที่มันใช้แต่ใช้พี่ว่างั้นงั้นเช่นเนี่ยจะงั้นสายันรู้สามเลยส่วนปงเนี่ยไม่รู้ละอะลุงมีก่อนเนาะอันนั้นเนี่ยจะบอกว่าตัวตู้เอ็ดลูกบ้านเมืองถ้าเราส่งส่วนนี้ยาวตัวอีกเนาะแล้วก็ตัวทั่วไปไปตัวเรื่อยด้วยตู้ลูกเช่นเราได้เราพี่ตัวมันเราอย่างไม่ชิวแล้วตู้จุ๊จ่อถ้าเราลุงยายจุ๊เลยเช่นเนี่ยกูพี่ว่าตัวอะลุงเราได้เราพี่เรื่องมาเลยตู้มีก่อนเนาะตู้มีเราได้สูรอကျွန်တော်ကချင်းပါလေလွယ်လွယ်လေးပါဟိုပထမတစ်ခုကကျွန်တော်ဆော့ပြောလို့ပါဆုံးဖြတ်ချက်ချမှန်မှန်ကန်ဆုံးဖြတ်ချက်ချပါနော်နောက်တစ်ခုကဘာလုပ်လဲဆိုတော့ဟိုအာနာချင်းကကွက်ကွက်ကလေးဟိုကျွန်တော်အရင်တော့ဟိုတိထားဆိုလို့ရှိရင်ဟိုထားလိုက်မျိုးဆောင်တက်ပါနော်ရန်ကုန်တို့ဘာလို့မှာဆိုမျိုးဆောင်တက်မှာဘာလူဘလောက်မှမရှိဘူးအဓိကတို့ကျောတော်တော်ကံပေးနေတာအုတ်ကြီးပြီးရင်ရဲပြီးရင်နောက်ဟိုပါတယ်မိသက်ပါတယ်မိသက်တို့နောက်လောက်ဝကဟုတ်တယ်ပြီးရင်နေမီကန်စစ်တက်ဒီကောင်လေးပဲပါမှာဒီကောင်လေးဆိုတာလက်လက်ကြံလူရနေနေလေးအိမ်တကောလာခောက်တဲ့အချိန်ကျမှအာငါအိမ်ကျမှပဲငါဟိုဖြစ်မှာမဟုတ်ဘူးလူရအများကြီးကျွန်တော်ပြည်သူဆိုတာအဓိကတော့ငွားကိန်းရင်တော့ကြာဆွဲမှာပဲကြာဆွဲမှာပဲဆိုတဲ့အတွက်ကျွန်တော်ကစီလုံးတင်တယ်ပေါ့နော်နောက်တစ်ခုကျွန်တော်ကြားရလေတခုရောငါတို့ကနှစ်နှစ်ပြည့်ရင်သုံးနှစ်ပြည့်ရင်ပေါ့နော်ထွက်ရတော့မှာဆိုတော့လေကျွန်တော်အရင်ကြီးကျင်တာတိလားဟိုဆက်ဆိုလို့ရှင်စက်တ23နှစ်ဗျာအခုဆိုလို့ရှင်လဲ18နှစ်လား15နှစ်လား15နှစ်ကျွန်တော်ဆိုလို့ရှင်လဲ10နှစ်နေပါပေါ့နော်နေခဲ့တယ်ကျွန်တော်ချုပ်တော့ဗျာ9နှစ်နဲ့ချုပ်တာဗျာ9နှစ်နဲ့ချုပ်တာတော့မှ10နှစ်ပြည့်လည်းမထွက်ရသေးဘူးဗျာအဲ့တော့အကိုတို့ဟိုပြောမယ်ဆိုဗျာအခုမှဝင်လာတဲ့ကောင်တွေကိုတပူတကားကိုစက်သားရင်လူချင်းတို့တဲ့တဲ့ပါဆိုမှငါတို့က9နှစ်ပြည့်3နှစ်ပြည့်ညှော်လင်းနေဗျာညှော်လင်းနေဗျာဘာမှညှော်လင်းချက်မရှိဘူးဗျာသိရမလားသူတို့ဟိုအာနာချင်းပါဇက်ကပြောတဲ့အဲဒီဥပဒေတွေဘာတွေဆိုတာတကယ်ဘာမှရှိဘူးသူတို့ရဲ့ဥပဒေတရားတနက်ပြောင်းသွားတစ်ခုပဲရှိရဲ့လို့ကျွန်တော်သိထားဗျာအဲ့တော့ဘာမှမျော်လင့်မနေနဲ့လို့အချိန်နဲ့သူ့စိတ်နဲ့သူသွားမှာအဲ့တော့ကိုလှုပ်ရှားရှိရလှုပ်ပေါ့နော်အဲ့တော့ကိုလှုပ်ရှားရှိရဆိုလို့ရှင်အရင်ဆုံးဆုံးဖြတ်ချက်ချပြီးတော့ထွက်နိုင်ထွက်မထွက်နိုင်ဆိုလို့ရှင်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့တော်လိုင်းအင်အားစုတွေကိုတည်င်းပို့ပေါ့နော်ဒီအုတ်ကြီးကတော့ဒီလိုမျိုးလုံနေတယ်ငါတို့အရေးယူပေးပါပေါ့နော်ဒီလိုမျိုးတည်င်းပို့နေမီလေးချင်းချင်းလေးပါကိုရဲ့ကိုယ်ထဲမှာရှိအပိုင်မှာဆိုလို့ရှင်ကျွန်တော်တည်င်းပို့လို့ရတယ်ဗျာဟုတ်တယ်မလားအဲကျွန်တော်တော်လင်းတက်ဖွဲ့တွေရဲ့ Facebook page တွေလည်းရှိတာပဲအဲဒီကိုတည်င်းဖို့ပေါ့နော်စစ်သားတွေဆိုလို့ချင်းတရားတစ်ခုကတော့ဟိုရိတ်ခါတစ်ခုကတော့တက်ပြင်ကိုထွက်ကိုထွက်ရမှာပေါ့နော်အဲ့လိုမျိုးဆိုရတဲ့အတွက်ကျွန်တော်တက်နိုင်မယ့်ဘက်ကနေပြီးတော့ဝိုင်းဝန်းပါဝင်မှုလိုတာပေါ့ဆရာဟုတ်တယ်မလားဟိုငါးအိမ်မဲတကားခောက်တယ်သူ့အိမ်ကျတကားမခောက်ဘူးငါပဲခံစားနေရအဲ့လိုမဟုတ်ဘူးသူ့အိမ်တကားခောက်တယ်ငါ့အိမ်တကားမခောက်ဘူးအဲ့လိုမဟုတ်ဘူးပေါ့နော်အကုန်လုံးကျွန်တော်စီစီလုံးလုံးနေရရင်တော့ဒီကြတော့ထွက်ပြေးမှာပါသူ့ဘူးလေကို့ဘူးလို့တတ်မှတ်ကြဟုတ်တယ်ဟုတ်တယ်ကျွန်တော်ကအခုချိန်မှာတော့ခွဲလို့မရတော့ဘူးဆရာဒီစစ်တက်ဆိုတာရောင်းမပြီးတော့ဝင်လို့မကောင်းတဲ့နေရာမျိုးပေါ့နော်ရှေ့မှာကိုဖုံးတို့ညီလေးတို့ပြောခဲ့တယ်လို့ပဲတကယ်စစ်တက်အတွေ့အကြုံရှိခဲ့တဲ့သူကစစ်တက်မကောင်းကြောင်းသိပြီးနေတော့ကြည့်အောင်ပြီအဲ့ဒါကြောင့်အခုဒီအာနာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာလူငယ်တွေကဒီအာနာတွေကိုအမိတ်အာနာတွေကိုလေဟာဒီမခံချင်လို့တော်လန်ကြတာပေါ့အဲ့ဒါကြောင့်အခုလက်ရှိပြည်တွင်းမှာကြံနေတဲ့လူတွေကလည်းဒီစစ်မှုထမ်းဥတွေကိုไล่น่ะเสียอาจารย์ไม่ရှိဘူးเนาะရှေ့อ่ะရှေ့อ่ะလူငယ်တွေလိုပဲဟာစစ်တက်ကိုတော်လန်တင်တယ်လို့ဟာကျွန်တော်အနေနဲ့မြင်အောင်နေနေပေါ့နေမျိုးမျိုးတုံးပြီးတော်လန်อ่ะပေါ့ဟုတ်ပါ